အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့ဆောင်းပါးတွေကဒေါက်တာဖြိုးတီဟာရေးသားထားတဲ့ Single Mother ဖြစ်ရတာလွယ်သလားဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ် Single Mother ဆိုတဲ့အတုံးတုံးတွေခက်စားလာတဲ့အခါဒါတွေဟာမိန်းကလေးတွေကိုအိမ်တော်ကွဲဖို့မြောက်ပေးတာနဲ့အတူတူပဲဆိုပြီးတော့ခက်ပေါ့ပေါ့ပြောလာတဲ့ဇကားတွေကြောင့် Single Mother တယောက်ရဲ့အခက်အခဲတွေကိုရေးသားပေးထားတာလည်းဖြစ်ပါတယ်ဒါအပြင်ဘလိုရီပြင်ဆင်လုံဆောင်တင်တာတွေနဲ့စိတ်ခွန်အားပေးထားတာတွေပါပါတဲ့အတွက်ဆောင်းပါးလေးကိုကြည့်လိုက်ကြရအောင်ပါ Single Mother ဖြစ်ရတာလွယ်သလားအခုနောက်ပိုင်း Single Mother ဆိုတဲ့အသုံးအနှုန်းတစ်ခုခေတ်စားလာတဲ့အခါမှာလူတွေကပြောကြတယ်အဲ့လူတွေမြောက်ပေးရနဲ့မိန်းကလေးတွေကလူအထင်ကြီးခံရတယ်ဆိုပြီးတော့တိတ်မစင်စားတော့ဘဲနဲ့ခက်လွယ်လွယ်အိမ်တော်ကွဲလာကြလိမ့်မယ်တဲ့ဒါနဲ့ပတ်သက်ပြီးတော့ single mother တယောက်ဖြစ်ရတာလွယ်မလွယ်ကျွန်တော်ပတ်ဝန်းကျင်မှာမြင်မိတဲ့လောက်နဲ့ရေးပြပါမယ် single mother ဆိုတာအကြောင်းအကျောင်းလင်းယောက်ျားမရှိဘဲနဲ့မိခင်တူတွေကနေပဲသားသမီးတွေကိုမိသားစုကိုဥဆောင်ပြီးတော့ရက်တင်နေတဲ့သူတွေကိုခေါ်တာပါယောက်ျားဆုံးသွားတာ၊ကွဲသွားပြီးတော့အဲ့ဒီယောက်ျားကသားသမီးကိစ္စတစ်ဆက်ကလေးမှတာဝန်မယူတာ။သမီးကြီးသာကျူးလွန်သွားပြီးတော့တာဝန်မယူဘဲနဲ့ထားသွားတာ။အာရမပြုခြင်းခံရပြီးတော့ကိုဝင်ရသွားလို့မွေးလိုက်ရတာ။စသဖြင့်အမျိုးမျိုးရှိပါတယ်။လူတွေဆိုတာကလည်း celebrity single mother ဖြစ်ရင်သာချီးကျူးကြတာပါ။တာမန်မျိုးသမီးတယောက်ရဲ့ဘဝကတော့အခက်ခဲပေါင်းများစွာရှိနေပါတယ်။celebrity ဆိုတဲ့လူတွေမှာလေတကယ်တမ်းကျွန်တော်တို့မမြင်နိုင်မသိနိုင်တဲ့အခက်ခွဲတွေရှိနေမှာတော့အသေးချပါနံပါတ်၁ကတော့မွေးစရင်မှာအဖေနာမည်ဖြည့်ဖို့ပါဒါကတော့ကိုဝင်ရသွားတာကိုတာဝန်မယူဘဲထားသွားတဲ့ကိစ္စတွေမှာမိန်းကလေးတွေအရင်ဆုံးကြုံရတဲ့ပြဿနာပါအာရမပြုခြင်းခံရပြီးတော့ကိုဝင်ရသွားတဲ့မိန်းကလေးတွေမှာတော့ဒီပြဿနာကမရှိတော့ပါဘူးခက်ရရန်ပြောရမယ်ဆိုရင်အဲ့လိုယောက်ျားတွေဟာတိရစ္ဆာန်တတ်တာပါပဲတလေးဆန်တွေမှာလည်းကြည်ကြည်ပါအထီးကအမကိုမိတ်လိုက်တယ်ပြီးရင်အမမှာစည်းရှိလာမယ်နောက်တော့မွေးမယ်သူကပဲအကုန်စောင့်ရှောက်ရတယ်အထီးတွေကတော့ဘယ်စီနေမှန်းမသိဘူးတကယ်တော့တုတ်ထွက်လိုက်ရင်တက်တက်နဲ့အဖေမဖြစ်ပါဘူးဒါပေမဲ့အဖေဆိုတဲ့နေရာမှာတော့သူတို့နာမည်ကိုဖြည့်နေကြရတုံးပါပဲအဖေနဲ့မိကွဲသွားတဲ့ကလေးတွေထက်ဒီလိုအဖေကတာဝန်မျိုးတဲ့ကလေးမျိုးကစိတ်ထန်ရာရကြည်ပုံများပါတယ်သူတချိန်အသက်ကြီးလာတဲ့အခါမှာအဖေဘသူလဲဆိုတဲ့မိကုံကိုအမေဖြစ်သူဟာရင်ဆိုင်ရမှာပါခလေးနားလဲအောင်စိတ်ထက်ကြမသွားပဲလေဘဝကိုကြံ့ကြံ့ခံရင်ဆိုင်နိုင်အောင်အတော်လေးလုပ်ရအောင်မှာပါနံပါတ်1ကတော့စီးပွားရေးပါများသောအားဖြင့်ကစီးတဲ့ရေဆဲတဲ့ကတင်းဆိုတာမျိုးနဲ့ယောက်ျားရဲ့ဝင်ဝေပေါ်မှာမိခိုနေရတာကများတော့အိမ်တော်ကွဲပြီဆိုတဲ့အခါမှာဒီပြဿနာကထိတ်ဆုံးစဉ်းစားစရာဖြစ်လာပါတယ်ဒါကြောင့်လေယောက်ျားကဘလောက်ဖောက်ပြန်နေစေအောင်တော့တီးခန့်နေရတာချစ်လို့အပြင်ဒီဝင်ငွေကိစ္စကလည်းအများကြီးပါပါတယ်။ကွဲသွားပြီးနောက်ပိုင်းတသမီကိစ္စကိုနှစ်ယောက်အတူတာဝန်ယူကြတယ်ဆိုတော်သေးတယ်။နောက်မှဖြစ်ချင်ရာဖြစ်လက်ကိုမကြည့်တော့တဲ့ယောက်ျားမျိုးနဲ့ဆိုရင်တော့အတော်လေးအခက်အခဲဖြစ်ရပါတယ်။ကိုပိုင်အလုပ်ရှိတဲ့လူဆိုရင်တော့ကိုတယောက်ထဲရဲ့ဝင်ငွေနဲ့ကလေးကိုတာဝန်ယူဖို့ဆိုတာကတအားယုံခံရပါတယ်။ယောက်ျားအပေါ်သာလုံလုံလျားလျားမိခိုနေခဲ့ရင်တော့မတွေးရစရာပါပဲ။အဲ့လိုကနေပြည်ထောင်စာဖြစ်ကုန်ကြတဲ့ single mother တွေကလည်းအများကြီးရှိပါတယ်။နံပါတ်3ကတော့နေ့စဉ်လူနေမှုဘဝပါ။မိသားစုတစ်ခုမှာယောက်ျားအလုပ်မိန်းမအလုပ်ဆိုပြီးတော့အများအပြားသတ်မှတ်ထားကြတာတွေရှိပါတယ်။ဥပမာအဝိရှောမိဘူးတိုက်ထမင်းချက်စတာတွေကိုမိန်းမတွေကလုပ်ကြပြီးတော့ကားပြင်တာမိချောင်းလဲတာရေပိုက်ပြင်တာစာရာတွေကိုတော့အဖေကလုပ်ကြရပါတယ် single mother ဖြစ်သွားတဲ့အခါမှာအဲ့ဓာတွေကအစားကိုယ့်အလို့ကိုယ်တောင်ဖြစ်လာပါတော့တယ်နောက်ပြီးညာရေးညတာယောက်ျားသားမရှိဘူးဆိုပြီးစိတ်ပူနေကြရတယ်မိမတွေကြီးရှိတဲ့အိမ်ဟာရက်ွက်ထဲမှာဆိုရင်လေးစားခံရမှုလည်းနည်းတယ်မဟုတ်လားနံပါတ်4ကတော့နောက်အိမ်တော်ပြုတ်ရခတ်သွားတယ်ယောက်ျားတယောက်အိမ်တော်ကွဲသွားလို့တန်မိုးကျသွားပြီလို့ဘယ်သူကမှမသတ်မှတ်ဘူးသူကိုလက်ထက်မဲ့မိန်းကလေးတွေရှိသလိုသမီးရှင်တွေကလည်းကြည်ပြူကြတယ်။မိန်းကလေးတရားကိုအိမ်တော်ကြဘူးလေဆိုရင်တော့မျက်မျက်နှူးနှူးနဲ့ချစ်နိုင်သူတိတ်မရှိသလိုသူ့ကိုနားလေလက်ခံပေးမဲ့တားရှင်တွေလည်းတိတ်နေပါတယ်။ကလေးကလည်းကိုနဲ့ကြံခဲ့တော့နောက်အိမ်နာပြုလိုက်ရင်ကလေးများစိတ်ထိခိုက်သွားမလားဆိုပြီးတော့လည်းထဲစင်စားရသေးတယ်။
နောက်ယူတဲ့ယောက်ျားကလည်းတအားကိုမှနားလည်ပြီးလို့လက်ထပ်ကြမယ်ဆိုရင်တော့သူကကလေးလိုချင်တယ်ဆိုတဲ့တခါဖြည့်ဆည်းပေးရဖြစ်အောင်မယ်။ကိုဝင်ဆောင်ချင်းကလေးမွေးချင်းစတဲ့ဖြစ်စဉ်ကြီးကိုပြန်စားရအောင်မယ်။ပြောရမယ်ဆိုရင်စင်ကယ်မသားတဲ့အတွက်နောက်အိမ်တော်ပြုဖို့ဆိုတာကထင်တယ်လို့မလွယ်ပါဘူး။နံပါတ်5ကတော့လိမ်မှုဆန္ဒပါ။ဒါကိုရေးရင်တော့အမျိုးသမီးတွေကကြိုက်ချင်မှကြိုက်ကြပါလိမ့်မယ်။ဒါပေမဲ့လည်းပွန့်ပွန့်လင်းလင်းပဲပြောပေးရသေးတယ်။လူတွေပဲမို့ဒီဆန္ဒဆိုတာကရှိကြတာပါပဲ။ယောက်ျားလေးတယောက်အတွက်ဒီဆန္ဒကိုဖြည့်ဆည်းဖို့ရာကတိတ်လွယ်တယ်။နောက်မင်းမထက်ယူလို့ရသလိုအဲ့လိုမပြည့်ရင်တောင်မှဆန္ဒပြည့်ဝစေမယ့်နေရာတွေကအများကြီးပဲ။မင်းလေးတယောက်အတွက်ကျတော့အဲ့ဒီလိုမဟုတ်ဘူး။သူ့ရဲ့ဆန္ဒပြည့်ဝဖို့အတွက်ကတရားဝင်ပတနာတယောက်လူကိုလိုအပ်တယ်။မြမလူမှုအတိုင်းဝိုင်းမှာကလိန်ဆန္ဒဆိုတာယောက်ျားတွေနဲ့သာပူဆိုင်တယ်လို့တွေးကြတာများတော့ဒီလိုကိစ္စရက်တွေမှာမင်းကလေးတွေဟာရစရာမရှိအောင်ကဲ့ရဲ့အဖြစ်တင်ခံကြရပြန်တယ်။နောက်ပြီးတော့အဲ့ဒီ sexual desire ကထင်းချိုးလို့ရကောင်ရနိုင်ပေးလိမ့်မယ်။တချို့အမျိုးသမီးတွေအတွက်တော့ပြဿနာဟုတ်ချင်မှဟုတ်ပေမဲ့အဲ့ထက်ပိုဆိုးတာတခုရှိပါသေးတယ်။အဲ့ဒါကတော့ယောက်ျားတွေရဲ့အထင်သေးစွာနဲ့ချင့်ကပ်မှုပါ။သူကအိမ်တော်ကွဲထားတယ်။ယောက်ျားဆုံးသွားတယ်ဆိုတော့ဒါကိုလိုချင်နေပါပဲဆိုပြီးတော့ချင့်ကပ်တာ၊စကားဆတာတွေလည်းကြုံရတတ်ပါတယ်။အဲ့ဒါကကိုဟာကိုလူအင်ဆန္ဒမပြေဝတာထက်အစပေါင်းများစွာပူခံရခက်ပါလိမ့်မယ်။နံပါတ်6ကတော့လူမှုအတိုင်းဝိုင်းရဲ့အမြင်ပါ။တခြားသင်းတွေကိုခဏထားအောင်ကိုမိပါကိုစီမျိုးတွေကိုတိုင်ကိုကနင်းအထင်းသေးညံ့လို့ဖြစ်တာဆိုတဲ့အခြေအနေတွင်တွင်ပြောကြပါရယ်။မစီမဆိုင်အပြစ်တင်ခံရတယ်။ကိုသားကအိမ်တော်ကွဲသွားရင်မိဘကအီစီပဲ။ကိုသမီးအိမ်တော်ကွဲသွားမှကိုတော့သမီးရှင်တွေကတိတ်ပြီးတော့ရှက်တက်ကြပါရယ်။ယောက်ျားတွေကလည်းအထင်သေးတယ်။မိန်းကလေးအချင်းချင်းကလည်းအထင်သေးတယ်။အိမ်တော်ကွဲသွားပြီးကြားလိုက်ရင်တော့အားလုံးကတနာတဲ့အကြည့်နဲ့ဝိုင်းကြည့်တာကိုလည်းခံရတတ်တယ်။ကိုဟာကိုနေနေတာအကောင်သူတို့ကသတိပြန်လာပေးတတ်ကြပြန်တယ်။ခုတ်ကလေးကိုကိုကိုယ်တိုင်ပြိုးထောင်နေတာကအကောင်သူတို့လုံးမှကလေးပါအငုံစိတ်တွေဝင်သွားနိုင်ပါတယ်။ပြောရရင်တော့စင်ကယ်မသားတယောက်ရဲ့ဘဝဟာတိတ်ကိုခက်ခဲပါတယ်။ဘယ်သူမှလည်းမဖြစ်ချင်ကြပါဘူး။ဒါပေမဲ့စင်ကယ်မသားမဖြစ်အောင်ဆိုပြီးတော့ကာကွယ်လို့ရလေမရပြန်ဘူး။ဘာလို့လဲဆိုတော့ပြဿနာရဲ့အရင်းခံကကိုယ်စီမှာရှိနေတာမဟုတ်လို့ပဲ။ဒါကြောင့်သမီးရှင်တွေအနေနဲ့ကိုယ်သမီးကိုနင်းစင်ကယ်မသားမဖြစ်စေနဲ့နော်လို့ဆုံးမထားလို့လေမရပြန်ဘူး။စင်ကယ်မသားဖြစ်သွားမှဆိုတာနဲ့အတင်းအကျပ်အိမ်တော်ကိုထိသိမ်းခိုင်းတာမျိုးတီးခံခိုင်းတာမျိုးကလည်းအဆင်မပြေပြန်ဘူး။ဖြစ်လာရင်သာအကောင်းဆုံးရင်ဆိုင်နိုင်အောင်ပြင်ဆင်ထားလို့ပဲရမယ်။အိမ်တော်ရေးဆိုတာမျိုးကတေချာစင်းတာပတ်စံချမ်းသာလို့ရုပ်ချောလို့ရူပြနေလို့ဆိုပြီးတော့အလွယ်တကူမဆုံးဖြတ်နိုင်နဲ့ဘဝတစ်လျှောက်လုံးစားအတွက်စဉ်းစားပြီးမှဆုံးဖြတ်အနည်းဆုံးသဘောထားမတိုက်ဆိုင်လို့ကွဲကြပြီဆိုရင်တော့အဆင်တန်းရှိတဲ့အမျိုးသားနဲ့ယူခဲ့တာဆိုကိုပေရန်တီလုပ်လို့ရသေးတယ်ခလေးလည်းစိတ်ထန်ရနေမယ်ပေါ့နောက်ဆိုမိခိုးမဖြစ်စေပါနဲ့မိခိုးဆိုတာကနှမျိုးရှိပါတယ်စိတ်ပိုင်းဆိုင်ရာမိခိုးနေခြင်းနဲ့ငွေကြီးပိုင်းဆိုင်ရာမိခိုးနေခြင်းမှာကိုပိုင်အလုပ်လုပ်ကိုပိုင်ဝင်ငွေနဲ့ရက်တီယောက်ျားယူတယ်ဆိုတာချစ်လို့တူးသဘောတူဘဝတစ်ခုကိုတည်ဆောက်တဲ့ပတ္တနာရှိပဲဖြစ်ပါစေသူ့ကိုမိခိုးနေရမယ်သူပြုသမျှနူရမယ်ဘဝတော့မဖြစ်ပါသေးနဲ့နင်းချန်ခုံချင်းခုံလေးတတ်တာပဲဆိုပြီးတော့ခက်တီတီလက်ပြနိုင်ဖို့ဆိုတာကိုပိုင်ဝင်ငွေရှိမှရနိုင်တာပါမိန်းကလေးတွေအနေနဲ့ကလည်းငါတို့ကအားနွယ်တဲ့မိမသားဆိုတဲ့အတွေ့အကြုံကိုဖျောက်ပေအားမနှဲ့မနေဘူးမတိုးတက်တဲ့ခစ်ကတော့ခွန်အားကိုအခြေပြုရတာမို့လို့မိမတွေကိုအားနည်းသူအဖြစ်မြင်ခဲ့ကြတယ်အခုခင်မှာတနေ့တနေ့ကိုလိုရတဲ့အလုပ်တွေကိုစဉ်းစားကြည့်ဘယ်နှစ်ခုမှခွန်အားတွေအများကြီးတုံးနေရတယ်လို့ဆိုတော့အားနည်းတယ်ဆိုတာကတကယ်မဟုတ်ဘူးကိုယ်စိတ်ထဲမှာဖြစ်နေတဲ့ကိုယ့်ကိုယ်ကိုသတ်မှတ်ထားတာကြီးပဲငငယ်ကမိဘကတာဝန်ယူကြီးလာတော့ယောက်ျားကတာဝန်ယူစဉ်းစားကြည့်ကိုဘဝကိုတာဝန်ယူနိုင်ဘူးတဲ့လားလင်မရှိတဲ့မိမမျက်နှာငယ်တဲ့တကယ်တော့အဲ့ဒါကမှားပါတယ်ကိုကြီးတော့ဘောကိုမရက်နိုင်တဲ့မိမတွေကသာမျက်နှာငယ်ရတာပါအိမ်တော်ကွဲသွားတဲ့မိမကတန်မှုမရှိတော့ဘူးတည်းလားမှားပြန်ပါတယ်ကိုတိဆောက်ထားတဲ့အတိုင်းမျိုးတစ်ခုကနေဘာတာဝန်မှမယူဘဲနဲ့လက်လွတ်စပယ်ထွက်သွားတဲ့သူကသာတန်မှုမရှိတာပါဒီလိုမျိုး emotionally strong ဖြစ်နေဖို့ကလည်းလိုအပ်ပါတယ်ဒီဆောင်မကအိမ်တော်မရှိသေးတဲ့သူတွေရောအိမ်တော်ရှင်တွေရောလက်ရှိ single မသားတွေအတွက်ရောသမီးရှင်တွေအားလုံးအတွက်ပါရည်ရွယ်ပါတယ်။ဘသူမဆိုအိမ်တော်ပြုတ်ကြတဲ့အခါ happily ever after ပဲဖြစ်ချင်ကြတာပါ။
ဖြစ်မယ်လို့လည်းမျှော်လင့်ကြတာပါပဲဒါပေမဲ့ဇုံတွဲတိုင်းတော့ဖြစ်မလာကြပါဘူးဒီအတွက်မတော်တဆများဆင်ကယ်မာသားတယောက်ဖြစ်လာခဲ့ပြီဆိုရင်ဘဝကိုယုံကြည်မှုအပြည့်နဲ့ရှေ့ဆက်ရှောင်နိုင်ဖို့လည်းလိုပါတယ်အဲ့လိုရှေ့ဆက်နိုင်ဖို့ကလည်းဆင်ကယ်မာသားဖြစ်လာမှထကြိုးစားရင်သိခတ်ပါတယ်ဒါကြောင့်ငယ်ငယ်ကလေးကတမီမင်းကလေးကိုစနစ်တကျပြိုးထောင်ခဲ့ဖို့လိုအပ်ပါတယ်။မင်းကလေးတွေကိုယ်တိုင်ကလည်းကိုကိုကိုအားနေတဲ့သူတစင်းနေတဲ့သူတွေအဖြစ်မြင်မထားဘူးလေလိုအပ်ပါတယ်။အခုကျွန်တော်ဖတ်ပြခဲ့တဲ့စာအုပ်လေးကိုဒေါက်တာဖြိုးတီဟာကရေးသားမျှဝေထားတာလည်းဖြစ်ပါတယ်။စင်ကယ်မားသားတွေရဲ့ဘဝအခက်အခဲတွေကိုဖော်ပြထားတဲ့အပြင်မင်းကလေးတွေကိုစိတ်သက်ခွန်အားရစေမယ့်စာအုပ်ကောင်းလေးတစ်ပုဒ်လည်းဖြစ်ပါတယ်။အားလုံးပဲပိုရီလာတော်မြတ်ပြည့်များကိုပိုင်ဆိုင်ကြပါစီ။